ဟယ်လိုအားလုံးမင်္ဂလာပါပေါ်မချန်ကနေကြိုဆိုပါရစေဆိုတော့လောလောဆယ်မှာဂျူဝင်တက်ကတော့ UEFA ပြိုင်ပွဲတွေကနေတစ်နှစ်ဘန်းခံလေးရပါပြီဒါကတော့ဘယ်တော့ဒီ FFP စီးမီးနေချိုးဖောက်မှုတွေကြောင့်ဆိုပြီးတော့ UEFA ရဲ့ဘက်ကနေဂျူဝင်တက်ကို UEFA ပြိုင်ပွဲတွေကနေတစ်နှစ်ဘန်းလိုက်တာဆိုတော့လာမယ့်2023 2024ရာသီမှာဂျူဝင်တက်ကကျွန်တော်တို့ဒီ UEFA Conference League ရှင်ပြိုင်ဝင်ရမှာပေါ့နော်တိုးတိုးလေးပဲလက်ရှိမှာ UEFA ပြိုင်ပွဲတွေကနေဘန်းလိုက်ပြီးဖြစ်တဲ့အတွက်လာမယ့်ရာသီ conference league ပြိုင်ပွဲရှင်ပိုင်ကစားခွင့်ရမယ်အခွင့်အရေးလည်းမရတော့ဘူးဆိုတော့ Juventus ရဲ့နေရာကိုကျွန်တော်တို့ဒီ Italy Serie A club တင်တစ်ခုဖြစ်တဲ့ Fiorentina ကအစားရှင်ပြိုင်သွားမယ်အနေထားပါ။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ရာသီက Fiorentina က Italy Serie A မှာအဆင့်10နဲ့ရာသီသိမ်းခဲ့တာပေါ့နော်။အဆင့်10နဲ့ရာသီသိမ်းခဲ့တယ်ဆိုတော့ဒါ Italy ဘောလုံးအဖွဲ့ချုပ်ကနေပြီးတော့ UEFA ထံဒီဇယားယက်တီမှုကိုသူတို့တွေတင်ပြရမယ်။ပြီးလို့ရှိရင်ဒီနေရာကို Juventus ရဲ့နေရာကိုအစားထိုးနိုင်မဲ့ကလပ်အသင်းကိုသူတို့တွေဖောင်တင်ပြရမယ်။အဲ့ဒီကနေမှ UEFA က approve ပေးမယ်။အဲ့ဒီကြောင့်မှ Juventus ရဲ့နေရာကိုဒါ Fiorentina ကကစားခွင့်ရမှာပါ။ဆိုတော့ဒါကကျွန်တော်တို့အနေနဲ့ Juventus နဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့ရာသီမှာ FFP စီမင်းချူဖောက်မှုတွေကမကြာခဏကျွန်တော်တွေ့ခဲ့ရတာဗျ။နော်ပြီးခဲ့တဲ့ January လကိုပြန်ပြန်သွားမယ်ဆိုလို့ရှိရင် Juventus ဟာ15မှတ်လားဟာဒီကျွန်တော်တို့အနေနဲ့အမှတ်လျှော့ခံခဲ့ရတယ်ဗျ။ဒါပေမဲ့ကံကောင်းစွာနဲ့ပဲအဲ့ဒီအမှတ်ကိုပြန်ပြီးတော့ဒီသူတို့တွေရုပ်သိမ်းပြလိုက်ပြီတော့နော်ရုပ်သိမ်းပြလိုက်ပြီးတော့ပြန်တက်လာသေးတယ်။ဒါပေမဲ့ပြီးခဲ့တဲ့မေလမှာ10မှတ်ထပ်ပြီးတော့လျှော့ခံတယ်။ဒါကလည်းကျွန်တော်တို့ FFP စီမင်းနေချိုးဖောက်မှုတွေကြောင့်ဆိုပြီးတော့ကျွန်တော်တို့သိရတာ။ဆိုတော့လက်ရှိမှာတော့ဗောနော်ဒီထပ်ပြီးတော့သူတို့ကိုဒီဘန်းလိုက်ပြီးဖြစ်တယ်ပေါ့ဒီဘန်းတာအပြင်ကို UEFA ပြိုင်ပွဲတွေကနေဂျူဗင်တက်ကိုတစ်နှစ်ဘန်းတာအပြင်ကိုနော်တစ်နှစ်ဘန်းတာအပြင်ကိုယူရိုသန်း20လဲဒဏ်ရိုက်သွားအောင်ပါဂျူဗင်တက်ကိုယူရိုသန်း20ဒဏ်ရိုက်တဲ့တဲကကျန်တဲ့10သန်းကိုတော့ပေါ့နော်10သန်းကိုလာမယ့်အခုလက်ရှိ2023လာမယ့်2024နဲ့ဦးနောက်တဲ့လာမယ့်2025ဒီ3နှစ်အတော်တွင်ကဒီပေါ်တော့ဒီကလပ်တင်းရဲ့ဘန်နာကြီးအခြေအနေအချက်လက်တွေအရ resource ဒီဘလို့ထွက်လာမလဲအဲ့ဒီတွေကမှသူတို့အနေနဲ့ okay ဒီခါကြရင်တော့ဘာမှချိုးပေါက်တာမရှိတော့ဘူးဆိုတဲ့အခြေအနေမျိုးမှသာခုနကဒဏ်ရိုက်တဲ့တန်း20တဲက10တန်းကိုသူတို့ကတက်ညာပြီးမှာဆိုတော့လာမယ့်ပေါ်တော့2023 2024 2025 3နှစ်အတွက်တွင်မှာဘန်နာကြီးတွေသူတို့တွေဘာမှ FFP စီမင်းတွေမချိုးပေါက်မှုညီဖို့လိုတယ်အဲ့ဒီ10တန်းပြန်ရဖို့အတွက်ပေါ့နော်အဲကြောင့်လောဒီမှာဆိုလို့ရှိရင်တော့ဒီဒါ Athletic ကပေါ်ပြလာတာပါเนาะဆိုတော့ဒီเนาะဒီ Athletic ကပေါ်ပြလာတာပါဆိုတော့ Juventus အနေနဲ့ကျွန်တော်ပြန်ပြီးတော့တွေးကြည့်ရရင် Juventus ကကစားမခေါ်တိုင်းမှာဘာမျိုးဘာတွေတွေ့ရလေးရှိလဲဆိုတော့ Juventus ကပေါ့เนาะကစားမတယောက်ကိုအမှန်ကန်ခေါ်မင်းဆိုလို့ရှိရင်အများအားဖြင့်ကဘယ်လိုလုပ်လဲဆိုတော့အငှားနဲ့အရင်ခေါ်ပလိုက်တယ်100ဒီပဲဖြစ်ဖြစ်200ဒီပဲဖြစ်ဖြစ်အငှားနဲ့ခေါ်ပြီးတော့အပြီးသက်ခေါ်ပလိုက်တယ်ဒီလိုမျိုးတွေကနေပြီးတော့လဲကျွန်တော်တို့ဒီ FFP စီမင်းချိုးပေါင်းမိတာလေးဖြစ်ကောင်းဖြစ်မှာပါဆိုတော့ကစားမဂျီဗီနဲ့ပတ်သက်ပြီးတော့ကျွန်တော် UEFA ရဲ့ဘက်ကတော်တော်ကိုလှုပ်ရှုပ်တာဗျပြီးခဲ့တဲ့နှစ်ကလေးကသိတယ်မလားအမှန်ကန်သူတို့ဒီလာကိုလိုက်ဆင့်နေတာအမှတ်တွေရှော့လိုက်ပြန်တင်ပြလိုက်ရှော့လိုက်လုပ်နေရင်ကနေပြီးတော့လက်ရှိမှာတစ်နှစ်ဘန်းလိုက်ပြီဆိုတော့ဂျူဗင်တက်အနေနဲ့ပေါ့နော်ဘာပြိုင်ပွဲမှန်လားဘာဥရောပပြိုင်ပွဲမှန်ကစားခွင့်မရဘဲနဲ့ဒါမဲ့ရာသီမှာသွားတော့မယ်နော်ဆိုတော့ဒီ2019ခုနှစ်ကနေပြီးတော့2021ခုနှစ်ကာလအတောတွင်းဒီမှာအတောတွင်းဒီကဗန်နာရေးအခြေအနေကိုကျွန်တော်ဒီ UEFA ဘက်ကပေါ့နော်ဒီ investigate လုပ်တဲ့စုံစမ်းပြီးတော့လက်ရှိဒီရလက်တီကြောင့်သူတို့တွေဘာလုပ်လိုက်တယ်ဗါလဲဒဏ်ရိုက်တယ်လေဆိုတဲ့ပုံစံမျိုးပါဒါအပြင်ကျွန်တော်တို့နေ2018 19 20 21 22ပေါ့နော်ဒီဘန်နာကြီးနှစ်ကာလအတောတွင်းနေမှာလဲเนาะအသင်းအနေနဲ့ဘန်နာကြီးပိတ်ကိစ္စနဲ့ပတ်သက်ပြီးတော့ဘာမှ settlement မလုပ်နိုင်တဲ့အခါမျိုးတွေမှာအဲချိုးဖောက်မိတာတွေကျွန်တော်ရှိတယ်ပေါ့ဆိုတော့ဒီကာလအတောတွင်းနေကနေပြီးတော့ပဲဂျူဗင်တက်ကိုဒီလိုပြည်တယ်ချလိုက်တဲ့အနေအထားမျိုးပါဂျူဗင်တက်တော့အကံမကောင်းပါဘူးကျွန်တော်ပြီးခဲ့တဲ့ရာသီကလည်းချန်ပီယံလိဂ်ဝင်ခွင့်ရမယ့်ဟာကိုအမှတ်တွေလျှော့ခံရတယ်အခုလည်းပဲ conference league လေးကံရမလားဆိုတော့လည်းဘန်းခံရတယ်ဆိုတော့ဘာတွေဆက်ပြီးတော့ဖြစ်မလဲကျွန်တော်ကြည့်ရမယ်ဂျူဗင်တက်တော့ဥရောပပြိုင်ပွဲဒီမှာလာမယ့်ရာသီတရာသီဘန်းလိုက်ပြီးဖြစ်ပါတယ်